မင်္ဂလာပါရှင်မေလ29ရက်ဗုဒ္ဓဘုနေ့အတွက်ရွှေရံကုန်ရဲ့လှုပ်လှုပ်ရှားရှားရံကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအစားတင်ဆက်ပေးမှာကတော့တန်ရှင်းတရားလှပရေးလုပ်ငန်းများရံကုန်မြို့တော်ဝင်ကွင်းစင်းစစ်ဆေးတဲ့သတင်းဖြစ်ပါတယ်ရံကုန်တိုင်းဒေသကြီးစီမင်သာရေးဝန်ကြီးရံကုန်မြို့တော်စီမင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝင်ဦးဘိုထေဟာဒုတိယမြို့တော်ဝန်ဦးညီညီအတွင်ရင်မှုဦးညွန့်ဖေးကော်မတီဝင်များဌာနမှုများနဲ့တာဝန်ရှိသူများလိုက်ပါလျက်မေလ28ရက်နနက်9:30မိနစ်30ကတင်ငန်းချုံမြို့နယ်စုပေါင်းရက်ကွယ်ဝေဇန်နေရာလမ်းနှင့်တရားပင်လမ်းတောင်းသို့တွားရောက်ခါတရားပင်လမ်းရဲ့တောင်ဘက်တွင်ယေစုခံရေမြောင်းအရှိဘက်ခြမ်းအရှိ695ပေအမြင့်9ပေနှင့်အနောက်ဘက်ခြမ်းအရှိပေ600အမြင့်10ပေရှိညထိန်နေရများတရားပင်လမ်းရဲ့မြောက်ဘက်တွင်အလျားပေ210အကျေပေ80နှင့်ပေ90ရှိညထိန်နေရများတိဆောက်ပြီးစီမှုနှင့်ရှင်မြောင်းပေါင်ပေါ်တွင်တစ်ပင်များဆက်ပြူထားရှိမှုမြေယာရှုကင်းဆောင်ရွက်နေမှုတို့ကိုတိရှိစစ်ဆေးပြီးလိုအပ်သည့်များပေါင်းစပ်ညီနိုင်ဆောင်ရွက်ပေးပါသည်အဆိုပါရေမြောင်းများမှရေမြောင်းဟာရထားလမ်းပြီးရေမြောင်းသို့စီဝင်၍အရိမာတစင်ခုနှစ်ပင်လိန်ချောင်းတွင်သို့ဆက်လက်စီစဉ်လျက်ရှိကြောင်းသိရပါသည်ဆက်လက်ပြီးမြို့တော်ဝင်နေဖွဲ့ဟာသာဂေတမြို့နယ်ခုနှစ်အရှိရက်ကွယ်အေယာဝန်လမ်းပဒောက်ရှိဝါလမ်းနှင့်သာဂေတအဝိုင်းကြားလမ်းသာတိုးချက်ကွန်ကရစ်ခင်းကျင်းပြီးစီမှုရင်းရနာရန်နေရာတိဆောက်ပြီးစီမှုနှင့်အုပ်ရည်မြောင်းတည်ဆောက်နေမှုတို့ကိုကြည့်ရှုစစ်ဆေးပြီးလမ်းနေရည်မြောင်းအကြအားပြင်းပြပြင်း၍မြေယာရှုခင်းဆောင်ရွက်ကမြက်ဆိုင်ရန်ပိုလိုနီးယားပြည်များစိုက်ပျိုးရန်မိချုနှင့်မလုတ်ကင်းတဲ့တစ်ကိုင်းများဖြန့်ညှိပုံသွင်းရန်တို့ကိုမှာကြားပြီးအေယာဝန်ရှိပြီးဝေရီစကန်နှင့်အတွင်းရေကလန်နှစ်သိန်းဆက်မြေအောင်ရည်စုကန်တည်ဆောက်နေမှုလုပ်ငန်းကိုလည်းလည်းကြည့်ရှုစစ်ဆေးပါသည်။အရင်နောက်ဒုတိယမြို့တော်ဝန်နေဖွဲ့ဟာတာဂီတာမြို့နယ်တဆယ်တောင်ရက်ကွယ်တန်လင်တရာချီကက်လန်အားတန်လင်တရာအစင်မှာအရာဝန်အဝိုင်းထိအရှိပေ900ကွန်ကရစ်လမ်းသာတို့ချဲ့ခင်းကျင်းနေမှုအားကြည့်ရှုစစ်ဆေးပြီးတတ်မှတ်ဆန်းခြင်းဆန်ညွတ်နဲ့အညီအမြန်ပြီးစီးဆောင်ရွက်ရမှာကြာကလိုအပ်သည်များဖြည့်ဆည်းဆောင်ပေးကြောင်းသိရပါရရှင်ဒီသတင်းကိုတော့မိုးမြင့်မောင်နဲ့ရွှေဝင်းတို့ကပြပူလာတာပါထပ်မံတင်ဆက်ပေးမှာကတော့နိုင်ငံတကာအရေးယူပေးဆိုမှုများကိုကန့်ကွက်ကြောင်းပါတီ25ခုထုတ်ပြန်တဲ့သတင်းဖြစ်ပါတယ်ကမ္ဘာနိုင်ငံများကမြန်မာနိုင်ငံပေါ်ပြုလုပ်နေတဲ့အရေးယူပိတ်ဆို့မှုလုပ်ရများအားကန့်ကွက်ရှုံချကြောင်းပြည်အောင်စုကြံခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီ USDP အပါအဝင်နိုင်ငံရေးပါတီ25ခုကမေလ28ရက်ကကြေညာချက်ထုတ်ပြန်ကြောင်းသိရပါသည်။ကမ္ဘာနိုင်ငံများဟာမြန်မာနိုင်ငံပေါ်2022ခုနှစ်ဖေဖော်ဝါရီ17ရက်မှယခုနှစ်ဇန်နဝါရီလကုန်ပိုင်းထိပေါကလိကပိုင်ဆိုင်မှုများကိုပိတ်ပင်ခြင်းအဆိုရနှင့်ထောက်ပံ့ဆက်သွယ်မှုများကိုဖျက်တောက်ခြင်းလူမှုစီးပွားဘဝဆိုင်ရာလုပ်ငန်းစဉ်များကိုပိတ်ဆို့ခြင်းငွေလွှဲပြောင်းမှုများအားတားမြစ်ပိတ်ပင်ခြင်း၊ကုန်ပစ္စည်းတင်ပို့မှုများကန့်သက်တားမြစ်ခြင်း၊ခရီးသွားလာခွင့်ပိတ်ပင်ခြင်းတို့ကိုပြုလုပ်ခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါသည်။အခုကဲ့သို့ပိတ်ဆို့မှုများဟာကုလသမဂ္ဂလူ့ခွင့်ရေးကြေညာစာတမ်း Article 7ပါတန်းတူကာကွယ်စောင့်ရှောက်မှုအစားခွဲခြားဆက်ဆံခြင်း၊ထို့သို့ခွဲခြားဆက်ဆံရန်လှုံ့ဆော်ခြင်းနှင့်တူညီသောကာကွယ်စောင့်ရှောက်မှုကိုခန်းစားစေရမယ်စတဲ့အချက်များအားအထည်လင်းချုပ်ဖောက်နေကြောင်း25ပါတီကဆိုကြောင်းလည်းသိရပါပါရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့Miss Universe မြန်မာ2024ပြိုင်ပွဲကြီးရဲ့ National Costume ပြိုင်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ Miss Universe မြန်မာ2024ပြိုင်ပွဲကြီးရဲ့ National Costume ပြိုင်ပွဲကိုမေလ28ရက်မွန်လယ်3:40မိနစ်ကစပြီး Novotel Hotel မှာကျင်းပကြောင်းသိရပါတယ်။ National Costume ပြိုင်ပွဲမှာအလှမယ်54ယောက်ပါဝင်ရှင်ပြိုင်ခဲ့ကြပြီးပြိုင်ပွဲကျင်းပပုံကို Channel 9 Sky Premier HD နဲ့ Miss Universe မြန်မာ Facebook စာမျက်နှာတွေSkyness DDH နဲ့ Miss Universe မြန်မာ YouTube Channel တွေကနေ direct ထုတ်လင်းပြသသွားမှာဖြစ်တယ်လို့လည်းသိရပါပါရှင်။